你又爸妈们撇不爽啊，谁奶奶一罗比喏？我ဆက်တွေ့လုံးနော် Hello ငေါညီမလေးပို့လာတဲ့စီရင်တွေ့ပြီညီမလေးလူအယောက်300စာကိုဘယ်လောက်လဲ29,500ပြောတာလားညီမလေး ဟုတ်တယ်မမအားလုံးပေါင်း30နဲ့9,500ပါမမ ဟုတ်ပြီညီမလေးလွှဲပေးလိုက်မယ်နော်ညီမလေးနော် ဟုတ်ကဲ့မမဟုတ်ပြီညွှန်လေးကေဘင်းနံပါတ်လေးချပေးထားပါနော် ဟုတ်ကဲ့လူအယောက်300စာရတယ်ဟုတ်လားငေါညီမလေး 300ရတယ်မမ300သာသမီးနေချက်နဲ့မပြီးသေးလို့ခဏတောက် ဟုတ်ပြီပဇွန်ကေမွန်ပါမယ်ချင်မောင်စိတ်ငပိမယန်းငါးနက်စိတ်နက်ငပိရေဟုတ်လားငေါညီမ ဟုတ်ကဲ့ ကောင်းတယ်ညီမလေးအဲ့လိုမျိုးလေးပဲလုပ်ပေးနော်ကျေးဇူးများကြီးတင်တယ်နော်ငွေလွှဲပေးလိုက်မယ်နော်ငေါညီမလေးနော် ဟုတ်ကဲ့ညီမလည်းကျေးဇူးအများကြီးတင်ပါတယ်လို့ ကျေးဇူးပါငွညီမလေးအတိကအဲ့လိုမျိုးပေါ့နော်လိုအပ်တဲ့နေရာတွေမှာအဲ့လိုမျိုးလေးလူစေချင်တာအခုကငွညီမလေးကတစ်ဖက်တစ်လမ်းနေကူညီပြီးဒီလိုမျိုးလေးစီစဉ်ပေးတာကိုကျေးဇူးများကြီးတင်တယ်နော်ငွညီမလေးနော် ညီမညီမလည်းကိုယ်တိုင်လူချင်းမကောင်းလည်းမလူနိုင်နဲ့တာ အမလေးငွညီမရဲ့စိတ်ရှိုံနဲ့တင်ကိုလေရပြီလူတယောက်ကိုလေကိုကလူချစ်စိတ်ဆိုတာကိုရှိနေရင်ရပြီလူမအလူမြောက်တာမဟုတ်ဘူးဟုတ်တယ်နော်အခုငွညီမလေးကတစ်ဖက်တစ်လမ်းကနေပြန်ပြီးမှဒီလိုမျိုးလေးချက်ပြုတ်ပြီးမှရောင်းပေးတာလေအလူပဲလေနော်ညီမလေးဒီနေ့ကပယ်တွေကိုတွက်လူပေးမှလဲညီမလေး ဟုတ်ကဲ့ ညီမလေးဒီနေ့ကပယ်တွေကိုတွားလူမှလဲညီမလေးဟယ်လို နားနေတယ်ဒီမမတော့အောက်ကမှနေရအောင်တမီးအဓိကတော့လူမှာ ပယ်နေရ တော့မျိုးထဲမှာဖြစ်တယ်ဆိုပေမဲ့မျိုးထဲမှာဖြစ်ပေမဲ့ဝယ်လို့စားလို့ရသေးတယ်ပေါ့နော်သွားလို့လာလို့ရသေးတယ်ဒီနေရာကြီးကတော့ဖြစ်ပေမဲ့မျိုးထဲနဲ့အဝေးကြီးရှိတယ်မမဒီတမီးတို့နဲ့ဒီနဲ့ဆိုရင်ကရီက9000ပေးရတဲ့နေရာတွေဆိုဝေးတယ်လေ ဟုတ်ညီမလေး အဲ့လိုနေရာလေးဝေးတဲ့နေရာဝေးချမ်းရေးဆိုတဲ့နေရာလေးတို့သွားလူမှာမမ ဟုတ်ပယ်ပြင်းမနာလားနေပြည်တော်ဘက်လား ပြမနာတော့လောလောဆယ်မှာမမရမျိုးဖြစ်တဲ့အတွက်ဟိုပြောမှဆိုသူတို့ကသွားရလာရင်နီးတက်သေးတယ်ပြမနာတဲ့ဝေးတဲ့နေရာတွေရှိတယ်မမအဲ့နေရာတွေမှာတမီးတို့အဲ့ဝေးပေမဲ့အဲ့နေရာတကယ်ဖြစ်တာလားဆက်စုံတဲ့အောင်မမအခုကဖုန်းနေရာအတူတူလေးမရတော့စုံစမ်းနေတာဖြစ်တဲ့နေရာတော့များတယ်ဝေးတဲ့နေရာကိုမမအဲ့ဒါမှတမီးမတန်းချာတင်ပေးမယ်မမ ဟုတ်ရတယ်အဓိကလိုအပ်တဲ့နေရာမှာလူဖို့ပဲအဓိကတိလာဝင်ညီမလေးကျေးဇူးတင်တယ်နော်ကေပေးကောက်လေးချထားပေးနော်လွှဲပေးလိုက်မယ်နော်20နဲ့9,000နဲ့5,000နော်ညီမလေးကျေးဇူးပါနော်ကျေးဇူးပါရှင်ကေပေးကောက်လေးချထားပေးနော်ညီမလေးနော် ဒူလာ ဟုတ်ကဲ့မမဟုတ်ကဲ့ ကျေးဇူးပါညီမအဲ့ဆို Viber က